ကိုကိုလီလုံးကျန်ခံရမှုမှာပါဝင်ပတ်သက်မှုကြောင့်ထောင်းတန်း9နှစ်ချမှတ်ခံထားရတဲ့ဆရာဖြိုးကိုနိုင်ငံသားစီစီကပြအတူကိုင်းဆောင်နာနဲ့အိုင်ကွန်စကားပြောဆက်ကိုတရားမဝင်သုံးဆွဲမှုတွေနဲ့ဗဟန်းမြို့နယ်တရားရုံးကဒီကနေ့မေလ16ရက်နေ့မှာထောင်းတန်း3နှစ်မိတ်ချမှတ်ခဲ့ပါတယ်။ မတ်ပုတ်တဲ့အုပ်ရေပုံမှ6တုံးနဲ့ဆက်သွေးဥပဒေပုံမှ64နှစ်အရာတရားခံဇေယျဖြိုးကိုဗဟန်းမြို့နယ်တရားရုံးကပုံမှ2ခုအတွက်စုစုပေါင်းထောင်းနဲ့3နှစ်ချမှတ်ခဲ့တာဖြစ်ပါတယ်။နိုင်ငံသားစီစီရေးကပြအတူပြုလုပ်တယ်လို့ဆိုကဇေယျဖြိုးကိုဦးရဲစိုးမြင့်ကတရားလိုပြုလုပ်ပြီးဗဟန်းမြို့နယ်တရားရုံးကိုဥတိုက်လျှောက်ထားခဲ့တာဖြစ်တယ်လို့တရားရုံးမီဒီယာပြန်ကြားရေးကတာဝန်ရှိသူတို့ရဲ့
ချမှတ်ခဲ့တယ်လို့သိရပါတယ်အဲ့နောက်အိုက်ကွန်စကားပြောဆက်ကိုလိုင်စင်မရှိဘဲတရားမဝင်ကိုင်းဆောင်နေဆိုတဲ့အမှုမှာတော့မှုကင်းရဲတပ်ဖွဲ့ကရဲမှုတင်မောင်းဆွေကတရားလိုပြုလုပ်ခဲ့ကပြစ်မှုထင်ရှားတဲ့အတွက်2013ခုနှစ်စက်သွေဥပဒေပေါ်မှ68အရထောင်ဒဏ်တစ်နှစ်ချမှတ်ခဲ့တာလို့သိရပါဗျ။ဇေယျဖြူဟာတရားလွတ်တော်အရှင်ကြီးဦးကိုနီကိုကြည်လင်းကဒီစိမ့်မှာတနက်နေ့ပြစ်တက်ခဲ့တဲ့အမှုတွေမှာလည်းပါဝင်ခဲ့ပြီးရာဇသက်ကြီးဥပဒေပေါ်မှ201ပြစ်မှုကျူးလွန်သူကိုကာကွယ်ရန်အလို့ငါတပ်တေခံကိုပျောက်ပြက်စေခြင်းဒိုဒီမဟုတ်မှန်မှန်သတင်းပေးခြင်းနဲ့ထောင်ဒဏ်5နှစ်ပြစ်ဒဏ်ချမှတ်ခံထားရသူလည်းဖြစ်တယ်လို့သိရပါဗျ။